အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ Podcast Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီလိုပဲကျွန်တော်တင်ဆက်ပေးမယ့်အကြောင်းကတော့ online မှာ share ဝေမှုရလအများဆုံးကဘာကျော်အမျိုးသမီး10ဦးအကြောင်းပဲဖြစ်ပါတယ်ဘယ်အမျိုးသမီးတွေက online မှာ share ဝေမှုရလအများဆုံးရကြတယ်လဲလူကြိုက်အများဆုံးအမျိုးသမီးတွေကဘယ်သူတွေဖြစ်မလဲဒီမိကွန်းကိုဖြေနိုင်ဖို့အတွက်God magazine ကစတန်ရလတ်တစ်ခုချပြခဲ့ပါတယ်ဒီစတန်အရာလူကြိုက်များတဲ့အမှုပညာရှင်အမျိုးသမီးများကိုခုလိုတင်ပြထားပါတယ်နံပါတ်10 Avril Lavigne နဲ့သူမရဲ့ရလတ်ကတော့28တန်းနဲ့9သိန်းရရှိပါတယ်နံပါတ်9 Paris Hilton 33တန်းနဲ့နသိန်းရရှိပါတယ်နံပါတ်8 Miley Cyrus 34တန်းနဲ့တသိန်းရရှိပါတယ်နံပါတ်9မှာထူခြားတာတစ်ခုကတော့ Justin Bieber ကိုသူတို့ထည့်သွင်းထားပါတယ်ဘာကြောင့်မို့လူတွေနဲ့တက်တဲ့မြို့သမီး10ယောက်တည်းမှာ Justin Bieber ကိုထည့်သွင်းထားတယ်လဲဆိုတဲ့အကြောင်းကတော့ပရိသတ်တချို့ဒီကောင်သိနိုင်ပါတယ်ဒါမဲ့ဘာကြောင့်သူတို့ထည့်ထားလဲဆိုတာအတိအကျပြောဖို့ခက်ခဲပါတယ် Justin Bieber ဆိုရင် online မှာ share ဝေမှုရလ34တန်းနဲ့2သိန်းရရှိပါတယ်နံပါတ်6 Britney Spears သူမကတော့46တန်းနဲ့6သိန်းရရှိပါတယ်နံပါတ်5 Rihanna သူမကတော့53တန်းနဲ့5သိန်းရရှိပါတယ်နံပါတ်4 Beyonce သူမကတော့55တန်းနဲ့2သိန်းရရှိပါတယ်နံပါတ်3 Madonna 58တန်းနဲ့2သိန်းရရှိပါတယ်သူမဆိုရင်အီတလီပြင်သစ်နဲ့ကနေဒါမျိုးနွယ်ဝင်လူမျိုးဖြစ်တယ်လို့ဆိုထားပါတယ်သူမဟာအမေရိကန်နိုင်ငံသူဖြစ်ပြီးတော့မှအခုလက်ရှိအသက်62နှစ်ရှိပြီလို့ဆိုပါတယ်သူမဘာတွေလုပ်တယ်လဲဆိုရင်အဆိုတော်တချင်းရေးစရာရုပ်ရှင်တရုပ်ဆော့စီပွားရေးလုပ်ငန်းအတန်သွင်းလုပ်ငန်းအကတရုပ်ဆောင်ရုပ်ရှင်ဒါရိုက်တာစာရေးစရာလူမှုဖွံ့ဖြိုးရေးလုပ်ငန်းစတာတွေဘယ်ပေါင်းစုံသူမကလုပ်ကင်တယ်လို့ဆိုပါတယ်သူမရဲ့လက်ရှိပိုင်ဆိုင်မှုနဲ့လုပ်ငန်းလဲပတ်မှုကတော့အမေရိကန်ဒေါ်လာတန်ပေါင်း590ကနေ800အထိရှိတယ်လို့ဆိုထားပါတယ်နံပါတ်1ကတော့ကဲရှာဖြစ်ပါတယ်သူမရဲ့ရှာပေးမှုရလာကတော့186တန်းနဲ့တသိန်းဖြစ်ပါတယ်သူမဟာဆိုရင်ဂျာမန်ဟန်ဂေရီပိုလန်ဒီလူမျိုးကြီး၃မျိုးရဲ့မျိုးနွယ်ဝင်ဖြစ်တယ်လို့ဆိုပါတယ်အမေရိကန်နိုင်ငံသူဖြစ်ပြီးတော့မှအခုလက်ရှိအသက်32နှစ်ရှိပြီလို့ဆိုပါတယ်သူမဟာဆိုရင်အဆိုတော်တချင်းရေးစရာရပါတချင်းနေဆိုတော့နောက်ပြီးတော့တရုတ်ဆောင်အလုပ်လည်းလုပ်တယ်လို့ဆိုပါတယ်။သူမရဲ့လုပ်ငန်းလည်းပတ်မှုနဲ့ပိုင်ဆိုင်မှုတော့ကြတော့ပေါ်ပြမထားဘူးလို့ဆိုပါတယ်။နံပါတ်1လေဒီဂါဂါသူမရဲ့ရှာဖွေမှုရလာကတော့229တန်းရှိတယ်လို့ဆိုပါတယ်။လေဒီဂါဂါဟာအီတလီယန်မျိုးနွယ်ဝင်ဖြစ်ပြီးတော့မှအမေရိကန်နိုင်ငံသူဖြစ်ပါတယ်။သူမရဲ့တက်ကတော့33နှစ်ဖြစ်ပါတယ်။ဒီမှာလောကနဲ့လှုပ်တယ်ရတော့အဆိုတော်တချင်းရေးစရာဒေယုတ်ဆောင်ထုတ်လုပ်သူစသဖြင့်လုပ်ငန်းများလောကံပြီးတော့မှဒီမှာရဲ့လုပ်ငန်းလည်းပတ်မှုပိုင်ဆိုင်မှုကတော့အမေရိကန်ဒေါ်လာတန်ပေါင်း300နီးပါးရှိတယ်လို့ဆိုပါတယ်။ခုလိုမျိုးဗဟုသုတရစရာဗီဒီယိုလေးများကိုဆက်လက်တင်ပြသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ video channel လေးကို like နဲ့ subscribe လုပ်ပေးတော့ပို့ပေးသွားပါအောင်ဆုံးဖြတ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်နောက် video တွေမှာပြန်ဆုံကြရအောင်